အဲ့တေ so, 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 ာ့ဘာလို့မိကတော့ပါဘူမန်ချန်ကညီကျူတူပါတယ်ဆိုတော့ပရီးမီးယားလိပွဲစဉ်33မနဲ့ပြန်ကစပြီးတော့ကစားကြမှာပေါ့ဗျာဆိုတော့ဒီတဲ့မှာနျူကာဆယ်နဲ့အက်စတိုမီလာနျူကာဆယ်နဲ့စပါပွဲပြီလို့ချင်မန်ချက်စတာစီးတီပွဲဘရိုက်တန်ပွဲကိုကျွန်တော်တို့ပေါ့နော်ကျွန်တော်တို့ဒါပြောသွားပါမယ်ဆိုတော့နျူကာဆယ်ကစပါးနဲ့ကစားရမှာပေါ့အင်သွင်းမှာလည်းလက်ခံကစားရမှာပေါ့ဗျာပြီးခဲ့တဲ့ပွဲစဉ်32မှာတော့နျူကာဆယ်ကဖူလန်ကိုအဝေးကမှာ1-0နဲ့နိုင်တယ်စပါးကဖောရက်ကို3-1နဲ့အင်သွင်းမှာနိုင်တယ်ဆိုတော့ ဘဝစဉ်တုံးတဲ့နှစ်မှာနှစ်တင်စလုံးဟာအမှတ်ကုစီယူနိုင်ခဲ့တဲ့အသင်းတွေပေါ့ဆိုတော့ကာဆယ်ရဲ့ဘက်ကဒီယာဒီမှာအဆင့်၈မှာရှိနေတယ်ဗောနော်၃၀တနေတဲ့ဘွဲမှာသူတို့၁၄ဘွဲနိုင်ပြီးတော့၁၂ဘွဲရှုံးထားတဲ့၆၅ကိုရပြီးတော့၅၂ကိုပြန်ပြီးထားရရင်၄၈မှတ်ရလာတာတကယ်လို့သူတို့အနေနဲ့ဒီဘွဲကိုနိုင်အောင်ဆွန်းဆောင်နိုင်မယ်ဆိုလို့ရှိရင်သူတို့အဆင့်၆နေရာအထိပါတက်လှမ်းနိုင်မဲ့ chance မျိုးသူတို့မှာရှိနေတယ်တစ်ဖက်ကကျွန်တော်တို့ဗောနော်စပါကိုကျွန်တော်တို့ကြည့်တော့လေအဆင့်၄နေရာမှာ Champions League ဝင်ခွင ja so e ့ do do d d Arsenal, City, ်အတွက်ပို့ပြီးတော့ဗောနောအမခန်ကျက်ရှိဖို့သူတို့ရအောင်ကျူပန်းနေကြတယ်ဆိုတော့32ဘွဲ့မှာ18ဘွဲ့ထိနိုင်ပြီးတော့တိုက်စစ်က65ကိုခံစစ်က45ကိုရရင်နဲ့အဆင့်5က S2 Mila နဲ့အမှတ်အတူတူပဲပေါ့သူတို့ကတော့တဲ့ဘွဲ့ကျန်သေးတာဗောဗျာဆိုတော့ဒီနေရာမှာစပါးကဓာပြီးပြီဆိုတာနဲ့ဗောနောသူတို့တိတိပုတ်ပြီးတော့ခက်ခဲတဲ့ပွဲစဉ်တွေလာတော့မှာဒါမှမဟုတ်အာဆင်နယ်တို့မန်ချက်စတာစီးတီးတို့လီဗာပူးတို့လိုတုံသိမျိုးကိုသူအနည်းနဲ့ဗောနောဒါဇက်တိုက်ရှီမန်ကစားမယ့်ကာလာတီသူရှိလာတော့မှာဆိုတော့အဲ့ဒီလိုကာလာတီမရောက်ခင်မှာ Newcastle တို့ဘာလို့လဲအတင်းနဲ့တွေ့တော့မှတို့ကအနိုင်အောင်ကစားထနိုင်မှုလို့လာဗျဆိုတော့ကာဆေဆိုတာကလည်းအိမ်ငွင်းဖြစ်တဲ့အတွက်စပါးအတွက်ကဘလူးမတ်လွဲမှာမဟုတ်ဘူးဆိုတော့ဒါအပြင် Newcastle ရဲ့ခန်းစစ်ကလည်းဒီရာဒီမှာဘာမှလောက်လောက်လောက်ကောင်းမနေတယ်လို့စပါးရဲ့ခန်းစစ်ကလည်းဒီရာဒီမှာတကယ်တမ်း individual performance ကောင်းတဲ့အသင်းနေနေဆုံးလို့ရှိရင်ဘလူးမတ်အချိန်ကြီးမကောင်းတော့ဘူးဆိုတော့ဒီပွဲကကျွန်တော်ပုံမှန်ဒီအနေနဲ့ပေါ့နော်ဆော်ဒိုစီးတီးလာမဲ့ပွဲလေးဖြစ်တွေ့တယ်တကယ်စောင့်ကြည့်သင့်တဲ့ပွဲတွေလို့ကျွန်တော်ယူဆတယ်ဒီနေ့တင်းရဲ့ကြားထဲမှာ Twin Go တွေအပြန်လည်မြားလိုက်မလို့ကျွန်တော်ထင်တယ် စပါးတဲ့ရကွင်းလမှာဒဏ်ရာပြဿနာပြင်ရပြီရပြီတော့ပြန်ကစားလာကြတဲ့က change medicine ကအဲ့လောက်အခြေအနေမကောင်းသေးတယ်လို့ medicine နဲ့ကျွန်တော်တို့ data clocuski 2ပဲကစားတယ်ဆိုလို့ရှိရင် games medicine ရဲ့ခြည်သွန်းဟာပို့ပြီးတော့တော်မှငုတ်တယ်ပေါ့ဆိုတော့ positive group ရဲ့ဘက်ကဒီကစားမှ2နာရီတည်းကတယောက်ကိုပွဲထွက်လာမှပဲအခြေအနေကောင်းမှညီထားမျိုးပါတောင်းပန်ပါကျွန်တော်တို့ timovanar တို့ရဲ့ကစားဟန်ကဘလောက်တည်းဘလောက်ပဲကျွန်တော်တို့ကတော့ယူရှင်းပြီးတော့ခံမှန်းလို့လွယ်တယ်ပဲပြောပြောတောင်းပန်ပါဆိုလို့ရှိရင် go pan timu တွေနဲ့ပြိုင်ဘက်ကိုဒုက္ခပေးနေနိုင်တယ်မျိုးပဲ rename junior ဆိုလို့ဆိုလို့ရရှင်လည်းပဲပေါ့နော်ဒါအယုရှင်ဆုံးကစားပြီးတော့တို့တွေထိရောက်မှုရှိအောင်ကစားနေနေတာဒါအပြင်နော်မီကီဗန်နီဗန်တို့ပေါ့နော်ဂိုးတွေ twin ထားတယ်ပြီးခဲ့တဲ့တပတ်ကနော်ဒါပက်ထူပူဒူလူလည်းတကယ်ကောင်းတဲ့ဂိုးတွေ twin ထွားတယ်ဆိုတော့နောက်တန်းရဲ့ဆွမ်းဆောင်ရည်တွေပြန်ပြီးတော့ရလာပြီလို့ကျွန်တော်ပြောရမှာပါဗျာဆိုတော့စပါးအနေနဲ့အဝေးကွင်းမှာနျူကာဆယ်ကိုဒုက္ခပေးဖို့ဂျူပန်မှုဆိုတာမျိုးကမလွဲကူပါဘူးကာဆယ်အနေနဲ့ပေါ့နော်တို့တွေ chance ကတို့တွေတော်တော်ကြီးကြီးပါတယ်အစင်း6ခွထ í ရောင်းနိုင်မယ်ပေါ့နော်ကျွန်တော်တို့က chance မျိုးဆိုတာမျိုးကတို့တွေတော့နော်မနေပါဘူးဆိုတဲ့အခါကျတော့ ကာဆယ်ဘက်ကဒါကူသူတို့အဆုံးရှုံးခံရမယ်လို့ကျွန်တော်မထင်ဘူး။ဟောဒီအရင်ကတည်းကမှပြန်ရပြည့်တနာဘလူးဘေးဂျုံဂျုံ high intensity intensity အမြင်ဆုံးနဲ့ကစားရေးရှိတဲ့နျူကာဆယ်ဘက်ကစပါးကိုကောင်းကောင်းတုခပြီးဝချူပန်းမှာဆိုတော့ dependent တစ်ဖက်အပြန်လန်သွင်းကူးတွေပဲမြည်အောင်မယ်လို့ကျွန်တော်ယူဆတယ်။ရလည်ပြတ်သားဖို့ကတော့ခဲရင်းလိမ့်မယ်လို့ကျွန်တော်ထင်တယ်။ဟုတ်လားဆိုတော့ဒါကတပွဲပေါ့ဗျာ။ဆောနောက်ထပ်ပွဲကမန်ချက်စတာစီဒီနဲ့ကျွန်တော်တို့ကလူတန်တို့ရဲ့ပွဲပါ။ဆိုတော့စီဒီရဲ့ဘက်ကကျွန်တော်တို့ကဘာလဲ real madrid နဲ့ queen ထီသွာပြီးတော့ ကစား員တွေသူတို့တတိတိတီးကြာလာတာเนาะကေဗင်ဒေပရိုင်းဆိုလို့ရှင်အဲ့ဒီပွတ်မပါတောင်မပါခဲ့ဘူးဒါကမန်ချက်စတာစီးတီးရဲ့ quality ကိုကျွန်တော်တို့ကောင်းကောင်းပြရတယ်ပိုဂရန်တို့ဒီရဒီမှာဆိုလို့ရှင်အရန်ကောင်းတဲ့ performance တွေကျွန်တော်တို့ပြနေတယ်နောက်တန်းမှာယုစကိုဗာရီယိုတို့ဆိုလို့ရှင်လည်းကျွန်တော်တို့အာဆင်နယ်နဲ့ပွဲလောက်ကလေးကတကယ်ကောင်းတဲ့ performance တွေကိုကျွန်တော်မြင်လာရတာအစွန်လူပါပဲကစားပြီးတော့เนาะဂျက်ဂရီးလိစ်တို့ပြန်ကစားလာပြီးဖြစ်ရတဲ့တောင်မန်နီမှာကောင်းကောင်းထိန်းချုပ်နိုင်ပြီးတော့အခွင့်အရေးဖန်တီးမှုတွေကိုသူတို့အများကြီးပို့ပြီးတော့မျောလင်းလို့ရအောင်မြေဆိုတော့လက်ရှိဘောနော Manchester City မှာကပြည်တနာကဗာလေးလို့ကျွန်တော်အားလုံးကိုမျှလိုက်ရင် Haaland ကဂိုးမသွင်းနိုင်ဘူးဆိုတာပဲပြည်တနာကဗာလေးဆိုတော့လည်းတကယ်လည်းပဲ Haaland ကဂိုးမသွင်းနိုင်တာဒါပေမဲ့လို့ Haaland ဂိုးမသွင်းနိုင်ရခြင်းအကြောင်းရင်းမှာ Haaland ကိုအခွင့်အရေးဖန်တီးပေးမိတဲ့သူကတော့တော့တော်တော်များများမရှိဘူးဗာလေးဆိုတော့ Haaland ကို chance creation လုပ်ပေးရတဲ့ဆိုတော့တိတ်မရှိလို့ပဲဘလို့ဒီကန်အဝေးကနေဂိုးသွင်းလိုက်တာတို့ Foden တို့ရဲ့ဘာလို့ကျွန်တော်တို့ကတကယ်ကောင်းတဲ့ chance တွေနဲ့ဘာလို့ကျွန်တော်တို့ကဟိုဂိုးသေးသွင်းနေတာတို့ area box ထဲမှာဘာလို့ကျွန်တော်တို့လည်းလှမ်းလှမ်းပြီးတော့ကန်နေတာတို့ နောက်မျိုးດີနေပဲကျွန်တော်မန်ချက်စတာစီးတီးရဲ့ဘက်ကဂိုးတွေရနေတာဆိုတော့အာလင်ဟာလန်အတွက်တကယ် chance ဖန်တီးပေးလို့ရှိရင်မန်ချက်စတာစီးတီးရဲ့ဘက်ကဂိုးသွင်းနိုင်စွမ်းရှိရယ်ပြဿနာကဟာလန်ကို chance ဖန်တီးပေးကိုပဲမလွဲတာပေါ့ဒါမျိုးတော့ကျွန်တော်လူတန်နဲ့ပွဲမှာတော့ဟာလန်တို့ဘာလို့ဂိုးတွေပြင်ရလိမ့်မယ်လို့ကျွန်တော်ထင်နေဘာလို့လဲဆိုတော့လူတန်ရဲ့ကစားဟန်ကမိမိမင်းဘလော့ဖြစ်ပဲတင်းနေဖြစ်နေဖြစ်နေသူရဲ့ principle တီကိုလုံးဝပြစ်ပယ်လိုက်တာမျိုးမရှိဘဲနဲ့အဲ့ဒီပုံစံနဲ့ဆက်သွားတာဆိုတော့အိမ်ွေးမှာတော့ငါလဲသူမန်ချက်စတာစီးတီးကိုဒီလိုပဲကစားခဲ့တာ အဝေးကွင်းမှာကတော့ပြောင်းနေပြီးတော့ကစားလာလိမ့်မယ်ကျွန်တော်မထင်ဘူး။ဒါမျိုးက Manchester City ရဲ့ဘက်ကတိတ်ကြိုက်တာ။တီတီဟာပြိုင်ဘက်ကိုကတော့လုံးဝထိန်းချုပ်ပြီးတော့ကစားထားနေတာ။ပြိုင်ဘက်ကအထိန်းချုပ်မခံဘူးဆိုလို့ရှိရင်တော့နည်းနည်းတိုင်ပက်လိရှိတယ်ဆိုမိမယ်လို့ဒီ Luton ရဲ့ဘက်ကသူတို့ Andy Apple Nana က set play လောက်ပဲကျွန်တော်ရှိတယ်လို့ကျွန်တော်ထင်တယ်။ဆိုတော့တကယ်တကယ်တမ်းရောက်ပါတော့ကျွန်တော်တို့က physical ကိုအားပြုတ်ပြီးတော့ကစားဖို့ဂျူးပန်းတဲ့ Luton နေတဲ့ Manchester City ကိုရှင်နိုင်မှုကမလွယ်ပါဘူး။ ပါလာနိုပါတော့ပေါ့ကိုးဒီပြန်ပြီးတော့တွေးရမယ်ပေါ်လို့ကျွန်တော်ထင်တယ်။ Jack Release တို့ကိုအနာပေးလို့မရတဲ့ပွဲမျိုးလို့ကျွန်တော်ယူဆတယ်။အိန္ဒိယမှာ Jeremy Duguru တို့ကစားမားတွေရှိလို့ရှင်တော့တောင်မန်တစ်ဖက်မှာပို့ပြီးတော့အလုံးဖြစ်မှာပေါ့။ဆိုတော့ဒီပါလေပါနာတို့စီပါတို့ပါတို့မပါဘဲနဲ့ Duguru တို့ကမှမြင်အားနိုင်စွင့်ရှိတယ်လို့ကျွန်တော်ထင်တယ်။ညာတောင်မှာပါ။ဆိုတော့ဘေဂျမ်းမှာကတော့ Jack Release တို့ကပဲအကောင်းဆုံးရွေးချယ်စရာဖြစ်သူ Guardiola တို့ရှိနေဦးမှာပဲ။ဆိုတော့포နန်တို့အခြေစွမ်းပြနေတဲ့ကစားသမားတွေနဲ့ဒူတာထက်ပြီးတော့နိုင်ပွဲကို Manchester City ဘက်ကရသွားလိမ့်မယ်လို့ကျွန်တော်ထင်တယ်။ सीडी အနေနဲ့ပေါ့နော်လက်ရှိအကယ်လို့တို့သူတို့ချန်ပီယံဖြစ်နေတယ်ဆိုလို့ရှိရင်เนาะအထက်ကအသင်းတွေဒါကျွန်တော်ခြေချော်တာလည်းတို့မျိုရင်းရမှာဖြစ်တယ်လို့တို့ကိုယ်တိုင်းကလည်းအမှတ်ရနိုင်ဘူးကျွန်တော်တို့လိုပါတယ်မန်ချက်စတာစီးတီးကလက်ရှိမှာအမှတ်တအားကွာတဲ့အနေအထားမျိုးမဟုတ်ဘူးတမှတ်ပဲတို့ကွာတာဒါပြီးမြဲလို့ပေါ့နော်အဲ့ဒီတမှတ်ဆိုတာမျိုးကတို့ကပွဲတိုင်းနိုင်နေမှတခြားအသင်းတွေဘက်ကလည်းတို့အမှတ်ကယော့အောင်မှမှုမီတဲ့ပုံစံမျိုးပါဒီတီးရဲ့ဘက်ကပွဲတိုင်းနိုင်ပြီးတော့အာဆင်နယ်နဲ့မန်ချက်စတာအာဆင်နယ်နဲ့လီဘာဂူဒီရဲ့ဘက်ကလည်းပွဲတိုင်းနိုင်နေတယ်ဆိုလို့ရှိရင်တို့တွေကဘာမှလုံးစရာအကြောင်းမရှိပါဘူး အဲ့တော့ Manchester City ရဲ့ဘက်ကပထမအဦးဆုံးနေနဲ့ဒါတို့9ဘွဲတော့စက်တက်ရအောင်လို့လုပ်တယ်ပေါ့ဗျာဆိုတော့ Luton အနေနဲ့ပေါ့နော်ဂိုးပြန်သွင်းနိုင်ရင်တော်မှတို့တွေအတွက်အချိအနှီးကောင်းနေတယ်လို့ပဲကျွန်တော်ဆိုလိုရမှာ City ရဲ့ဘက်ကနောက်ထပ်ပေါ့နော်ကျွန်တော်တို့သာဒီ clean sheet နဲ့9ဘွဲတဝက်ထပ်ရသွားဦးမယ်လို့ကျွန်တော်ယူဆရတယ်။ဆောနောက်ထပ်တစ်ပွဲကတော့ကျွန်တော်တို့သာ Burnley နဲ့ Brighton ပေါ့ဗျာ Burnley နီးနေအင်သွေးမှလက်ခံကစားရမယ်ပေါ့ Brighton ကိုဆိုတော့ Brighton ကပြီးခဲ့တဲ့တစ်ပတ်ကပြီးခဲ့တဲ့တစ်ပတ်ဆိုရတယ် Premier League မှာပေါ့နော် Premier League မှာတို့တွေ အာစနေကိုအင်မွန်းမှလက်ခံကစားရင်လည်း3-2ပြည့်သူရှုံးထားတာတခြားခါကျတော့ဘန်လီနဲ့ကစားမယ့်ပွဲမျိုးမှာ Brighton ရဲ့ဘက်က Swansea အီကောင်ပြန်ပြီးတော့ပြတ်သားနေမှုကျွန်တော်တို့လိုပါတယ်ဘန်လီဆိုရကလည်းရှိအဆင့်16မှာပါနော်ကျွန်တော်တို့က16မှာပဲသူလိုရှိနေသေးတယ်ဒါဟာဘလို့မှအချိန်ကြီးကောင်းမနေပါဘူးနော်အဆင့်16ကအဆင့်17က Luton တော့မှ25မှတ်ဆိုတဲ့ခါကျတော့ကျွန်တော်တို့က Chefie နဲ့ Banli ဟာတန်းဆင်းဖို့တည်ကြတော့ကျွန်တော်ဖြစ်သွားပါပြီဒါအပြင် ကျွန်တော်တို့အနေနဲ့နီးပြဖြစ်တဲ့ Vincent Company ကလည်း ኦ တယ်နီကဟိုဟိုအချယ်စီနဲ့ပွဲလာပေါ့ဗပါလေ။ဘာနဲ့ပွဲမှလည်းမသိဘူးဒန်လူကြီးနဲ့ဘာညာဘာညာပြောရင်းနဲ့တို့တွေပေါင်းတစ်တောင်းတန်ရိုက်ခံရပြီးတော့နှစ်ပွဲလားမသိဘူးသူပွဲပြဖြစ်နေကြာထားတယ်။ဆိုတော့အခါကျတော့နီးပြဖြစ်တဲ့ Vincent Company ကဒီနေ့ပွဲမှာပွဲကိုကြီးကျက်နိုင်မဲ့အနေထားမျိုးမရှိဘူး။ဆိုတော့ဒါဟာ Brighton နဲ့အားတာချက်ပါ။အရင်ကလေးကဘောနော FF ဘက်ကကျွန်တော်အဖက်ဖက်ကကျွန်တော်အားပါနေတဲ့ Brighton နေတဲ့ဒါဘန်လီကိုကောင်းကောင်းဒုက္ခပေးဖို့ကျွန်တော်ချူပန်းမှာ။ တော့ဒီညမှာဘသူတွေပွဲထွက်လာမလဲဆိုတဲ့ပုံမှာလည်းအများကြီးမှူတည်တာဗောเนาะဘာလို့လဲဆိုတော့ Evan Ferguson တို့ဘောလုံးကြံ့ခိုင်မှုအပြည့်အဝမရှိသေးတာဖြစ်လို့ရှင်ဗောနတောင်မန်နီမှာဆိုလို့ရှင်အပြောင်းလဲတွေအများကြီးရှိတာ Brighton အနေနဲ့တော်တော်ကိုခက်ခက်ခဲခဲပါဒီယာတီမှာလည်းဒဏ်ရာပြည့်တနာတွေသူတို့အများကြီးဂျုံနေရပါပြီဗောနလူငယ်ကစားမတွေနေရာတော်မင်းများမှာအားကိုးနေရတဲ့ဏီသားမျိုးမှာ Brighton ရဲ့ဘက်ကတော်တော်ကိုခက်ခဲတဲ့ယာတီတခုကိုဖျက်ဆီးနေတဲ့လူကျွန်တော်ပြောလို့ရတယ်နောက်အပြင် Brighton အနေနဲ့ဒီယာတီ30နေတပွဲမှာ950ဈေးပါ ပြေးထားရတယ်။တိုက်စစ်ကလည်း90နဲ့တကူပဲရာဒီရဲဆိုတဲ့အခါကျတော့ဒီရာဂျီဘရိုက်တန်အနေနဲ့ခံစစ်ဟာတော်တော်ကိုတိုင်ပတ်နေတယ်လို့ကျွန်တော်ပြောလို့ရတယ်။ဆိုတော့ဒီဘွဲမှာတော့ဗောနောဘရိုက်တန်ရဲ့ဘက်က5ပြတ်9ဘွဲတစ်ဘွဲကိုမြင်ရလေးမယ်လို့တော့ကျွန်တော်ယူဆတယ်။ညီပြပြတဲ့ရောဘတ်ဒီဇာဘီအတွက်လည်းဒီဘွဲမျိုးကနိုင်အောင်ဆွမ်းဆောင်နိုင်ဖို့အတွက်ကျူပန်းရမယ်ဗောနောကျွန်တော်သာအနေထားမျိုးပါ။ဆိုတော့အခါကျတော့ဒီဘွဲကနော်ကျွန်တော်9ဘွဲရအောင်ဆွမ်းဆောင်ဖို့ကျူပန်းလိမ့်မယ်လို့ပဲကျွန်တော်ယူဆတယ်။ဘရိုက်တန်ရဲ့ဘက်က5ပြတ်9ဘွဲတစ်ဘွဲကိုကျွန်တော်သာမြင်ရလေးဦးမယ်လို့ကျွန်တော်ထင်တယ်။ Okay ဆိုတော့ညီတို့အနေနဲ့ရော ဒီပွဲထဲမှာဘလိုရရတယ်ထွက်ပေါ်လာမယ်ထင်ရလဲဆွေးနွေးကြပါအောင်ជីချူဝါပြတယ်ညကများလုံးကို제주마င်းဂျီမာတယ်